ဟယ်လိုမိုင်ဆုံခဒီမနက်ကောင်းကိုက်နေတာနဲ့အိပ်ပျော်သွားတာမိုးရွာတာတောင်မတီးလိုက်ဘူးအဲ့ဒါနဲ့ပဲကောင်းကိုက်တက်တာအောင်လို့ဆိုပြီးတော့တစ်တော်ထဲကနေပြီးတော့ရခိုင်တင်ဘောဒီတုတ်လေးကိုကြည့်ဖြစ်တယ်ပေါ့နော်တင်ဘောဒီထောင်းနေပဲစားနေတယ်ဆိုတော့ဒီတစ်ခေါက်တော့ထူးထူးဆန်းဆန်းလေးဖြစ်အောင်ရခိုင်တင်ဘောဒီတုတ်လေးကိုတုတ်စားကြမယ်နာလုတ်တဲ့နီးကမှန်ရလားဆိုတာကိုတစ်ချက်လောက်ပြန်ပြောပေးနေအရင်အုံဆုံးနာနာကစက်တွန်ဖြူရဲ့ငရုတ်တီးလေးကိုလော်လိုက်တယ်ပြီးတော့ငပိလေးကိုกินလိုက်ပါတယ်ဒီနေ့တော့ပစွန်6ကုန်နေရနဲ့ဆိုတော့ပစွန်6တော့မထည့်လိုက်ဖြစ်ဘူးတချို့ကတော့ငရုတ်ကောင်းစေးထည့်တာတွေ့တယ်ပေါ့နော်ဒါပေမဲ့နာကငရုတ်ကောင်းစေးမရှိဘူးဆိုတော့ငရုတ်ကောင်းမုံနဲ့ပဲထည့်လိုက်ပါတယ်အကုန်လုံးကိုထောင်းလိုက်တယ်ပြီးတော့ငံပြရည်လေးနည်းနည်းပြန်ပေါက်လိုက်တယ်ပြီးတော့ဆိုင်းရင်ချိုထည့်တယ်ပေါ့နော်မကြီးရည်နည်းနည်းလေးရယ်ပြီးတော့တံပရာတီးလေးကိုလည်းညှစ်ထည့်လိုက်ပါတယ်ဒါဆိုရင်တော့အရန်ကိုစားလို့ခေါင်းတဲ့ရခိုင်တင်ဘောဒီတုတ်လေးရပါပြီဒါပေမဲ့ဒီတစ်ခါတော့လောက်တာနည်းနည်းလေးဆက်သွားတယ်ပေါ့နော်အရတာကတော့အရန်ကောင်းပေမဲ့လည်းအရန်ဆက်တဲ့အတွက်ကြောင့်မလို့မစားနိုင်တယ်နောက်ဆုံးမှတော့တကြားလေးနည်းနည်းရယ်ပြီးတော့မကြီးရည်နည်းနည်းလေးထည့်ထည့်လိုက်ပါတယ်ပေါ့နော်နာရဲ့တငယ်ချင်းတွေထဲမှာလည်းရခိုင်တင်ဘောဒီတုတ်ကြိုက်တဲ့လူရှိလားဒါဆိုရင်တော့ဒီနီးတိုင်းလှုပ်ရှားကြည့်နော်အဆုံးထိကြည့်ပေးတဲ့အတွက်ကြောင့်မို့ကျေးဇူးပါခဘိုင်ဘိုင်